ညီမမင်္ဂလာပါ။ဟုတ်ပါ။ညီမနာမည်လေးနဲ့အခုတချမ်းပြဆက်ပေးဦးမယ်။ညီမနာမည်ဟုတ်။ Okay. အဲ့ဆိုရင်ဒီနေ့ကအခုတော့ interview လေးတစ်ခုလုပ်မှာပေါ့နော်။ K-pop နဲ့ပတ်သက်ပြီး interview လေးပေါ့နော်။ပထမဆုံးမေးခွန်းလေးရပေါ့။ဒီ K-pop ပုံစံလိုမျိုးပေါ့နော်။ဒီလိုပုံစံမျိုးမြန်မာနိုင်ငံမှာဖြစ်စေချင်တာပေါ့။ဟုတ်ဖြစ်စေချင်တယ်နော်။ Okay.အဲ့တော့နောက်ထပ်မိကလေးတစ်ခုပေါ့နော် K-pop ကိုကြိုက်နေတတ်လားပေါ့ဘာကြောင့်ကြိုက်နေတတ်တာလဲပေါ့ဟုတ်ညီမညီလေးကလည်း K-pop ကြိုက်တယ်ညီလေးကလည်း K-pop ကြိုက်တယ် Okay ဟုတ်ကဲ့နောက်ထပ်မိကလေးတစ်ခုတာပေါ့နော်ဒီ K-pop industry နဲ့ပေါ့နော်ဘယ်ချိန်ကစပြီးတော့မှထိတွေ့ခဲ့လဲညီမကသူငယ်တန်းတော့အကူအဖစ်ပန်းတဲ့ချိန်လေးဖွင့်တယ်အဲ့ကနေစပြီးတော့တော်ငယ်လေးတုန်းကပဲနော်ဖြစ်ရအဲ့ဆိုနောက်ထပ်မိကတို့တာပေါ့နော်ဒီအကြိုက်ဆုံး K-pop group ပေါ့နော်အဲ့တစ်ခုဆိုလို့ရှိရင်ဘယ်လိုဖြစ်မလဲဘယ်အဖွဲ့ဖြစ်မလဲexo one no okay အဲ့တော့နောက်ထပ်မိကတို့ခုပေါ့ဆက်ဆက်မိကုန်ပဲပေါ့နော်အကြိုက်ဆုံး K-pop idol ရဲ့နာမည်လေးပေါ့ Baekhyun no okay by the way Baekhyun နဲ့အခုနေ update တူတူပဲအာ fine နောက်ထပ်မိကုန်တို့ခုပေါ့နော်ဒီ K-wave နဲ့ပတ်သက်ပြီးတော့ပေါ့နော်မြန်မာနိုင်ငံမှာဘယ်လိုအစီအစဉ်တွေဖြစ်လာစီချင်လဲပေါ့K-pop idol ရဲ့ festival ပေါ့နော်ဟုတ်ကဲ့ festival ဟုတ်တယ်နော်အဲ့ဒါမှာပို့ပြီးတော့မှလေ industry ပို့ပြီးပြန်နေတာအာနောက်ဆုံးမိန်းကလေးတစ်ခုပေါ့နော်အကယ်၍ညီမတာပေါ့နော်အခွင့်အရေးရရှိခဲ့မယ်ဆိုလို့ရှိရင်တို့လိုမျိုးပေါ့နော် K-pop idol တရားဖြစ်ချင်တာအဖြစ်ချင်ပေါ့နော်ဖန်ပဲပေါ့တို့လိုပဲအားပေးရတယ်ပဲနဲ့တက်တယ်ပေါ့နော်ကျေးဇူးများကြပါတယ်